အခုလက်မှတ်လေးဘယ်လိုဝယ်လို့ရမလဲလို့မေးနေကြတယ်။နောက်ပြီးတော့တငယ်ချင်းတွေတပေါင်းနဲ့ကြည့်ချင်တဲ့နေရာဥပဒေနဲ့ပရိသတ်တွေနေရာကောင်းနဲ့ကြည့်ချင်တဲ့ပရိသတ်တွေအတွက် new pre order အစီအစဉ်လုပ်နေရပါ။အဲ့ pre order အစီအစဉ်ကတော့လာမယ့် February 1ရက်နေ့ကနေပြီးတော့14ရက်နေ့ထိဦးနေတို့ Revolution Show ဘိုင်းနေနေခင်စောဆို page မှာ check box ရှိရဲ check box မှာလာပြီးတော့စုံစမ်းလို့ရပါတယ် pre order တင်လို့ရပါတယ် plus နေတို့ hotline number လည်းနေတို့ကြီးညာပြီးသွားပါမယ် hotline number ကိုလည်းနေနေရဲ့ page official page ကလည်းကြီးညာပါမယ် Revolution Show page ကလည်းနေတို့ကြီးညာပါမယ်အဲ့ကနေပြီးတော့ပရိသတ်တွေအားလုံး pre order ကိုမမြန်လေးဒီနေရာလူသားစိတ်ချင်တယ်ဘာဖြစ်လို့ဆိုနေတို့ဒီဒီလာမယ့် April 9ရက်နေ့မှာလုံးဝ limited ဖြစ်တဲ့ area လေးဖြစ်နေတယ်မြူသားကစင်ကလူတအားမဆန့်တဲ့အခါကျတော့လေမနစ်ကနဲ့ရှင်မယ်ဆိုရင်သမုံမုံတပုံမဲဆန့်တယ်လူကအဲ့ဒါကြောင့်မို့ဒီပရိသတ်တွေလက်မမရလိုက်မှအရင်ဆိုရင်လို့စောစောလေးလက်မကို pre order တင်စေချင်တာပါအဲနေနေ့ရဲ့ fan တွေအတွက်ပေါ့နော်ညို zero jet ticket လောက်ထားပါတယ်အဲ့ဒါတော့ဒီနေ့ရဲ့အနီးကပ်ဆုံးနေရာမှာအပရိသတ်တွေကနေနေ့ရဲ့မိကုံး10ခုကိုဖြည့်ပြီးတော့ပေါ့နော်အနီးကပ်ဆုံးနေရာအထိလာရောက်ပြီးတီရှူလို့ရမယ်အစီအစဉ်လေးပါပါတယ်ဆိုတော့နေနေ့ရဲ့ဒီစင်ရဲ့အရှိဆုံးမှာပေါ့နော်အရှိဆုံးမှာနေတို့အဖန်ဆုံးရှိပါတယ်အဲ့ဖန်ဆုံးမှာလာရောက်ကြည့်ရှုနိုင်ဖို့အတွက်နေရမေကုံး10ခုလေးပါမယ်10ခုလေးပြီးတော့တစ်ခုဖြည့်တိုင်းမှာတို့က 10% discount ရမှာဖြစ်ပါတယ်အဲ့တော့10ခုလုံးဖြည့်တိုင်းလဲဆိုရင်တော့ 100% တော့ ticket ကို free ရမယ်အားကြောင့် zero jet ticket လို့ပြောတာပါ